ကျေကနေ့ကဘာသွားမှာတော့ဒီပတိဆိုဒီပတိနိုင်ဒီပတိနိုင်ဒီပတိရောဒီပတိရောသာသနာ့ဘုရားဆိုအာမေနသာသာဒီပတိရောယောအဓိပတိကအဓိပတိပစ္စည်းကိုရာသောအခါအဓိပတိတရားကိုကျင့်သောတာဓိပတိသော52ခုနာမခန္ဓာတာဓိပတိစေတသာယောပညာဝါဒသဟဇာတာဓိပတိဟုတ်လားပညာဝါဒသဟဇာတာဓိပတိသုရတိချာကြည့်ရတာပဲအဲမာရဝါဒသဟာရိ၌တံပြုတ်တဲ့ခန္ဓာဗာတိပစ္စည်းကလာယောဟတသောဒီဝိတေကိုသုံးပါးလေးပါးတို့တွင်တစ်ပါးပါအဲဒီမှာဒီပတိပစ္စည်းတရားဒီဝိတေကိုသုံးပါးလေးပါးသစ္ဆုတ်ပါတရားပြောပညာဝရဗာတိဝိတေတော်52ခုအဓိဝိတေရကိုနှင့်ဝိသိကိစ္စာကျင်သောစိတ္တသိက်52ခုဟုတ်လားတံပြုတ်တဲ့ခန္ဓာဗာတိပစ္စည်းတရားရောကဲအခုလည်းဒီမှာပြရတာကအဓိပတိပစ္စည်းကိုရာသောကအဓိပတိတရေကိုကျင်သောသာဓိပတိသော52ခုနာမခန္ဓာတဲ့အဲအဲ့တော့ပိဋကဗတ္တရားကသာဓိပတိသော52ခုရဲ့အဓိပတိတရေကိုကျင်ဆိုတာအဓိပတိတရေကိုကျင်ဓိပတိတရေကိုနဲ့ဝိသိကိစ္စာကျင်စေတသိက်50ဒီမှာသာဓိပတိ50နဲ့နာမခန္ဓာလို့ပြောတာတကယ်တော့ပညာဝရတော်ကလည်းတူတူပဲနော်သာဟုဓာဟုဖို့ရင်သာတိပိသော52ဒီပိတရေကိုနေဝိသိကိစ္စာခြင်းစေတသိက်51နာမခန္ဓာဟောဒါမလို့အဓိပိပိစီကိုရာသောအခါလို့ဒါလေးဝိသေသနာတွေ့တယ်မလားအဲ့တော့သာတိပိစေတသာယောဆိုပြီးတော့ပြောတယ်ပညာဝါဒတုံးကအဓိပတိသဟာတိပစ္စယုပ္ပန်နဲ့အခုအဓိပတိပစ္စယုပ္ပန်တူတူပဲသဝါဒသုဒ္ဓသင်္ချာတိဘာဟုသာပြတာတော့ပစ္စုပန်နာဓမ္မပစ္စုပန်ကိုပဲပြတာမို့လားကွာအဲပစ္စုပန်ကိုပဲပြတာဒါပစ္စုပန်နေပဲပစ္စုပန်ရရင်ပစ္စည်းအလိုလိုရပြီးသားပဋိစ္စသင်္ချာ6ချက်ရှိပါတယ်ဟုတ်လားအဲ့ဒီ6ချက်တည်းကတဲ့ငါကြီးတို့ပဋိစ္စ6ချက်တည်းကဘယ်ကောင်းနေလဲဘယ်6ချက်လုံးရသလားမရဘူးလားဒါလည်းပဲအလွယ်ဆုံးကြီးနဲ့မြန်ကြွားကြတာပေါ့အခုဒီတဲမှာကြီးအဓိပတိပေသာဓိပတိသော50နှစ်ဆိုတာကုသိုလ်နေနေပြောရင်ကုသိုလ်21လုံးမရဘူးလားမရပါဘူးစိတ်ပိုင်းစိတ်တိုင်းပြောမာကုသိုလ်ရှင်းမကုကုသိုလ်ကိုမလဲအကုသိုလ်ပြောလောဘမှုရှင်းဒေါသမှုနဲ့ဟောပါပါနာရီဆိုငယ်မောဟပါလို့လားမောဟပါဘူးတလုံးတုတ်ကြီးအဗျာကတပြောစိတ်ပိုင်းစိတ်တိုင်းမာကရိယာရှင်းမဂ္ဂကရိယာကိုဖော်လေဟုတ်လားအေးအဲ့ဒါပဲသာတိသော52ခုအဲ့တော့ကုသိုလ်ပါတယ်အကုသိုလ်နာမခန္ဓာပါတယ်ဝိကရိနာမခန္ဓာလည်းပါတယ်သာတိပတိစေတသာယုတ်သူ့ကိုလည်းပဲကုသိုလ်သာတိပတိစေတသာအကုသိုလ်ဝိပကရိယာသာတိပတိစေတသာယုတ်ရတာပဲမို့လားအေးဒီလောက်ဆိုရင်ခင်ဗျားတို့ပေါ်ပါပြီကွာကုသိုလ်ဟလာအခုအဓိပတိမှာသင်္ချာဘယ်နဲ့ချက်ရလဲလို့ပြီးတော့ဒီပစ္စယုပ္ပန်တရားထဲမှာကုသိုလ်ပါပြီဆိုတာနဲ့တရားနဲ့ခင်ဗျားတို့ကုသိုလ်ပစ္စယုပ္ပန်ဘက်မှာကုသိုလ်နေတဲ့သင်္ချာကုသိုလ်သာနေတဲ့သင်္ချာကိုကိုမရဘူးလားမရပါဘူးနောက်တစ်ခါကုသိုလ်စိတ်စစာယုတ်ဒီထဲပါဦးလိုက်မရပါဘူးကုသိုလ်အဲမလို့ပစ္စယုပ္ပန်ဘက်မှာကုသိုလ်စိတ်စစာယုတ်သာနေသောသင်္ချာဘယ်လိုလဲတော့ကိုဗျာကူဗျာကူကူဗျာရဲ့မိတ်သက်ကတည်းကခင်ဗျားတို့သာဝဲသာရပြီးတော့ပြီးတော့မှခင်ဗျားတို့နော်ကူဗျာရဲ့ကူဗျာဗျာရဲ့နှစ်ခုရနောက်တစ်ခုကကုသိုလ်နာမခန္ဓာရောကုသိုလ်စိတ်တရားရောနှစ်မျိုးလုံးပါလို့ပစ္စယုပ္ပန်ဘက်မှာကုသိုလ်နာမခန္ဓာနဲ့ကုသိုလ်စိတ်တရားရောနေတဲ့သင်္ချာကကူကူ
ဒီသင်္ချာ၉ချက်လေးမှမရရင်တော့ညာခင်ဗျားတို့ဟမ်အဲ့တော့ကုကုဗျာထို့သူရဲ့အာကုအာကုအာကုဗျာအာကုအာကုဗျာဒီထဲမှာအာကုသောနာမခန္ဓာပါလို့ပစ္စုပန်ဘက်မှာအာကုသောနာမခန္ဓာသာနေတဲ့သင်္ချာကအာကုသောစိတ်တစားယုတ်သာနေသောသင်္ချာကအာကုဗျာရဲ့အာကုဗျာနဲ့အာကုဗျာဗျာနောက်တကအာကုသူပိစယုတ်ပါမမအာကုသူနာမခန္ဓာယောအာကုသူစိတ်တစားယုတ်ယောနှစ်မျိုးလုံးနေတဲ့သင်္ချာကအာကုဗျာအာကုအာကုဗျာအဲ့တော့လေးကြည့်လိုက်လဲပြီးနေတာပဲဟောနောက်တကဝိပကရိယာနာမခန္ဓာယောဝိပကရိယာစိတ်တစားယုတ်ယောပါလေဗျာဗျာပဝတိပရိသန္တိအဲမှာပရိသန္တိနာမခန္ဓာပါလားအဲ့တော့ပဋိသန္ဓေခမရဘူးယုတ်တတ်ကြီးယုတ်ခုနှစ်မျိုးတည်းကဘယ်နှမျိုးပဲရဘယ်နှမျိုးတမျိုးပေါ့ဒီကသာတိပစ္စေသယုတ်ပဲတမျိုးပေါ့သာတိစိတ်ပစ္စေယုတ်တမျိုးရတယ်အဲ့တော့မဟာဘုတ်ဥပါဒယုတ်ဒါပဲအဲ့တော့လိုက်ပြီးတော့ကြည့်လိုက်တဲ့အခါကျတော့ခမရတို့အဓိပတိမှာသင်္ချာဘယ်နှချက်ရ၉ချက်လုံးရတယ်တဲ့၉ချက်လုံးရတယ်ဒါကထပ်ပြောနေရတော့မလို့ဘူးခင်ဗျားတို့နီးစနစ်ပေးရတာကိုယ့်အကိုကြည့်တဲ့အမှာနီးစနစ်ကပြောရတာခင်ဗျားတို့ဘာမှခက်ဘူးသင်္ချာတခုရမရသိကြည့်ရင်အဲ့ဒီသင်္ချာပါပိဿုပ္ပန်တရားသောရသင်္ချာတဲ့ပါမပါကြည့်ပါရင်ရတယ်မပါရင်မရဘူးအာကုဗျာသင်္ချာရမရသိကြည့်ရင်အဲ့ဒီအာကုဗျာသင်္ချာ၌ပိဿုပ္ပန်တရားကအာကုကိုစက်တည်းသာယုတ်ဒီလေအာကုကိုစက်တည်းသာကိုပေါင်းလားပါပါဒါလို့အာကုဗျာရတယ်ဒီလိုကြည့်တော့လို့ရှုပ်တယ်နောက်တစ်ခုကတကသင်္ချာ၉ချက်တဲ့အဲ့ဒီ၉ချက်လုံးကလည်းပဲပါဠိတော်ဟောတဲ့ကာကြတော့မတို့ကိုကိုရဲ့ကုဗျာရဲ့ကုကုဗျာအကုအကုအကုဗျာအကုအကုဗျာဟောအကုန်လုံးတူတူပဲဗျာဗျာဗုဒ္ဓတူတယ်သွားပရိသန္တိဟောစရာမလိုဘူးယုတ်တတ်တ်သွားယုတ်တတ်တ်သုံးစုရှိရဲ့အခုဒီမှာကသာတိတိစိတ်တစားယုတ်ဆိုတော့သုံးစုရဲ့ဘယ်ဥစုလို့နံပါတ်1မို့လားနံပါတ်1ကလည်းစိတ်တစားပရိသဏိကမ္မစနှစ်မျိုးရှိတဲ့တဲ့ကဘာပဲရစိတ်တစားဒါကြောင့်မို့အဲ့ဒီဒုသတ်သက်ပါဠိတော်ဟောရလေတိဥ္စုပဲဟောတိဥ္စုဟောတဲ့အခါမှာလည်းပဲပရိသဏိကမ္မစယုတ်မပါလို့ဗာလိခြံခဲ့မှာတတ္တတာရူပံဆိုတာလေးခြံယူဟောယူပဲမို့လားကုဗျာဗျာအကုဗျာဗျာအပြည့်စုံဟောပြီးရောပါဠိတော်ပါဠိတော်သဟဇာတနဲ့မတူတဲ့အချက်ကလေးကဘာလေးလဲရားရားမှာပဋိသင်္ဍေလုံးဝမရယုတ်တတ်မှာပရမအချက်စိတ်တစားယုတ်ကလေးပဲရတယ်ကျာနာအာလုံးပြီးသဟဇာတနဲ့တူတယ်သဟဇာတနဲ့တူတယ်ပြီးရောပါဠိတော်ကတ္တဘက်ကောက်ကိုသွားမယ်ကတ္တဘက်ကောက်ကလည်းပဲသဟဇာတရဲ့ဆိုယိုးကိုနီးမိကြရမယ်တဲ့ကုတ်ကုတ်ဒီထဲမှာကုသိုလ်ကခင်ဗျားတို့သာတိပုဇော50နေထဲမှာကုသိုလ်ဧကဝိသပါရမလားသို့သောအဓိပတိသဟဇာတာအဓိပတိရောက်လာရင်သတိထားရကာမသောတွေမှာနေကံအပ္ပနာသောတွေမှာဧကံဖြစ်လို့သူတို့ကိုခွဲပြီးတော့ဆိုရတာမလားဆိုနေကြတဲ့ကုသိုလ်စေဧကဝိသလို့မဆိုရဘူးကာမသောတွေအတွက်ဟုတ်လားအဓိပ္ပာယ်ပစ္စည်းကိုရာသောကမာကုသို့အာကုသို့ဘယ်လိုမလားအပ္ပနာသောတွေအတွက်ဘာရာသောအဲ့ဒီလိုဝိသေသနာလေးတွေမပြီးတော့လုပ်ကြရတယ်အခုလည်းပဲပညာဝါဒကိုနှံ့အာရုံပြုသဟာတိမှာအဓိပ္ပာယ်တရားကိုကျင့်ဆိုတဲ့ဝိသေသနာကပစ္စည်းပစ္စယုတ်ဘံဘယ်ဘက်မှာကျင့်ခိုင်းတာပစ္စယုတ်ဘံဘက်မှာပဲအဓိပ္ပာယ်တရားကိုကျင့်ခိုင်းတာမို့လားအဓိပ္ပာယ်တရားကိုကြီးကိုပစ္စည်းဘက်မှာသွားကျင်ရင်ပစ္စည်းဘက်မှာအဓိပ္ပာယ်ပစ္စည်းရှိပါဦးမလားရှိပါပါအဲ့တော့အဓိပ္ပာယ်တရားကိုဆိုတာအဓိပ္ပာယ်ပစ္စည်းကိုပြောတာအဓိပ္ပာယ်ပစ္စည်းဘက်မှာအဓိပ္ပာယ်ကြီးသွားကျင်မှာတော့ဘယ်လိုလိုအဓိပ္ပာယ်ပစ္စည်းရှိတော့မှာလို့ဒါမလို့အဓိပ္ပာယ်တရားကိုကျင်သောဆိုတာပစ္စည်းပစ္စယုတ်ဘံတို့တွင်ဘယ်ဘက်မှာကျင်ခိုင်းတာပစ္စယုတ်ဘံအဲ့တော့ပစ္စည်းဘက်မှာကျင်စရာဒါကြောင့်အခုပစ္စယုပ္ပန်ကောက်တော့ပစ္စည်းကိုကံခံတဲ့အခါမှာလည်းပဲအဲ့ဒီကံခံတဲ့ပစ္စည်းထဲမှာဒိဋ္ဌိတရားကိုကျင့်ရမလိုဘူးဟုတ်လားကဲအဲ့တော့ငါကြီးတို့
အဓိပတိဆိုရိုးတိုင်းပဲအမောသဟာသာတဆိုရိုးတိုင်းပဲသွားပါလိမ့်မယ်ခုဒီမှာရေးသာရိပုတ္တရာ54ထဲမှာကုသိုလ်ဧကဝိသပါတယ်အဲ့ဒါကိုပဲမဟာကုသိုလ်မေဘုကုသိုလ်မတ်လေးဆိုပြီးလာမှာမလားကဲသဟာသာတဆိုရိုးကကုသလေနာကုသလ၌ကုသလောဓမ္မောဟုသောကတပ္ပိယကသဟာသာတဆိုရိုးကိုဆိုနေတာကုသိုလ်စေဧကဝိသစေတသိက်အတ္တေနာစေတိနာမခန္ဓာကိုဆွဲ၍ဖြစ်သောကုသိုလ်စေဧကဝိသစေတသိက်အတ္တေနာစေတိနာမခန္ဓာပြုစုပါတရားအဲ့ဒီဆိုရိုးတိုင်းပဲနီးမိပြီးတော့ဘုမာကကုသိုလ်ကိုပေါင်းတာဒီမာကစေတိခွဲမှာမလားအဲ့ရမလို့ကုသလေနာကုသလ၌ဟောပါရတော့ကုသလောဓမ္မောဟုသောကတပ္ပိယကအဓိပ္ပာယ်စီကိုရာသောကမာကုကုသေရှိကိုဧကရာသောမာကုကုသိုလ်ကိုကိုမယ်။ဒါပဲဘုရားကကုသိုလ်ဧကဝိသဆိုဆိုတာလေးကိုဒီမှာခွဲလိုက်တာပဲမို့လား။ပညာဝါရတော်ကလည်းသဟာတိမှာဒီတိုင်းခွဲတာနော်။ကုသိုလ်စေဧကဝိသဆိုတာလေးကိုဒီမှာခွဲလိုက်တယ်ဘယ်လိုခွဲ။အဓိပ္ပာယ်စီကိုရာသောကမာကုကုသေရှိကိုဧကရာသောမာကုကုသိုလ်ကိုကိုမယ်။ဘုဒါပဲပြီးတော့မှခုနကတော့စေတသိက်အထတိန်သာအစိမ့်သိမ့်နာမခန္ဓာကိုဆွဲရတော့ဘုရားကသာသာတလို့ဆိုရင်မခွဲပဲနဲ့ကုသိုလ်စေဧကဝိသစေတသိက်အထတိန်သာစေတသိက်နာမခန္ဓာပေါ်မှာမို့လားပါဟာဒီပိစီအတွက်မခွဲမပြုလို့ခွဲလိုက်တယ်ဟုတ်လားအဒီပိပိစီကိုရာသောအခါဆိုတဲ့ဝိသေသနာဒီမှာလည်းထပ်မှမယ်ဆိုရင်လည်းရတယ်ဟုတ်လားသို့တော့ပိစီကိုကန်ထိုင်ရင်တော့မာပြီးသားကိုမမာပဲထားလိုက်တော့ဒီပိပိစီကိုရာသောအခါဒီဘက်မှာမမနေနဲ့တော့ဟုတ်လားမမနေနဲ့တော့မာကုသိုလ်စေရှေကိုအေကံရသောမာကုသိုလ်ကိုကိုမလဲကိုပြီးမှဒီဒီတရားကိုကျင့်သောဆိုတာလေးထည့်အောင်မှာမလားပညာဝါရတော်ကလည်းပြောပြီးသားဒီဒီတရားကိုကျင့်သောဆိုရဲဝိသေသနာစိတ်စေတသိက်နှမျိုးတွေကဘယ်မှာဘယ်ရှိမှာထားပါလဲလေအဒီဒီတရားကိုကျင့်သောကစေတသိက်ရှိမှာလားစိတ်ရှိမှာလားစိတ်ရှိမှာထားမှာဒါမလို့မာကုသိုလ်စေရှေခုရဲ့ရှေကနေဘာထည့်ရမလို့အဲ့ဒီအတိတ်ပဲနဲ့ဟောတာတိပြုဆုံး52ရဲ့ရှေ့ကနေဒီတရားကိုကျင့်သောဆိုဒီနေရာမှာလာထည့်ပြထားတာသုရသညာတွေ့လားမှန်ပါနော်တကယ်လို့စေတသိက်ရဲ့ရှေ့နာမှာထည့်သွားထည့်ရင်စေတသိက်ပဲကျင်ရရောက်မယ်စိတ်ကျင်ရမရဘူးအခုဒီသုရသညာကိုကြည့်ပါလားတာတိပတိဇောဒီ52ရဲ့ရှေ့မှာပဲဝိသေသနာလောက်ထားတာမို့လားသာမို့ဒီပိတရားကိုကျင့်တော့မာကုသိုလ်ရှင်အေကံရသောမာကုသိုလ်ကိုမတ်လေးစေတသိက်အတ္တဒိဋ္ဌစေတသိက်နာမခန္ဓာပြုစုပါတရားသာသာတာဆိုရိုးကိုနီးမိပြီးနီးမိပြီးတော့ဆိုတာပဲနော်ဘုမာကအကုသိုလ်စေဧကဝိသလို့အပေါင်းတာဒီမာကတော့ဟာခွဲလိုက်တယ်ဒီပိတရားတော့ကမာကုအေကံရသောမာကုကုသိုလ်မတ်လေးဒါလေးခွဲယုံမဲမို့လားဆိုကုသလင်နာကုသလန်၌ကုသလောဓမ္မောဟုသောကတ္တပ္ပိယကအဓိပ္ပာယ်ပေစေကိုရာသောအခါမာကုသိုလ်စေရှိကိုဧကံရာသောမာကုကုသိုလ်ကိုကိုမလေးကိုစေတသိက်အထတိန်သာအစိတ်အစိတ်နာမခန္ဓာကိုဆွဲရခြင်းသောကုဒီတရားကိုကျင့်သောမာကုသိုလ်စေရှိကိုဧကံရာသောမာကုကုသိုလ်ကိုကိုမလေးသရေတရားတိန်သာအစိတ်အစိတ်အာရယန္တာဥဇောရယာယိဟိဘတ်တခါလဲသွားမယ်အဓိပတိပစ္စယဟူသောဟိဘတ်ယာအဓိပတိပစ္စယအဓိပတိပစ္စည်းပညာဝါဒမှာအဓိပတိဘယ်နှမျိုးရှိနေလဲသာအဓိပတဟလာတာအဓိပတိနဲ့အာရယန္တာဒါကြောင့်မို့နှမျိုးလုံးရသင်းတယ်လို့ဖြစ်သင်းတယ်လို့ကောက်ရမှာနှစ်မျိုးလုံးကောက်တဲ့ကောက်ရမှာပေါ့ကဲကောက်တယ်မကောက်တယ်နှစ်မျိုးလုံးကောက်မကောက်ကြည့်ပေါ့လွယ်ပါလေအဲ့တော့အဓိပိပိစရာဟူသောဟိဘတ်အယအဓိပိပိစရာဆိုမှတော့အဓိပတိပစ္စည်းအဓိပတိပစ္စည်းကိုကောက်မယ်ဘသူရဲ့အဓိပတိပစ္စည်းလဲဒီသင်္ချာမှာပစ္စယုတ်ပံတရားကခုပဲကောက်ခဲ့ပြီလေဘာလို့ဟိကုသိုလ်ဒါပဲကုသိုလ်နာမခန္ဓာဤအဓိပတိပစ္စည်းမို့လားမှန်ပါပညာဝါရသွားမယ်ပရမသဟဇာတဤကုသိုလ်နာမခန္ဓာဤသဟဇာတဓိပတိပစ္စည်းမရှိဘူးလားမရှိပါဘူးကုသိုလ်အကျေစုပြုတဲ့သဟာဓိပစ္စည်းမရှိဘူးလားဟဲ့မရှိပါဘူးပညာဝါရသဟာဓိမှာလဲသင်္ချာ9ချက်ကုကုမပါဘူးလားမပါပါဘူးက
ဒါပဲအဲ့တော့ဒီကကုကု၌ဟိတဟိုကသဟာတိ၌ကုကု၌ကတ္တာကောက်ယုံမဲ့သဟာတိပြီးရောဟုတ်လားအာရမဏာဓိပတိကြီးမဲ့ကုသိုလ်နာမခန္ဓာဤအာရမဏာဓိပတိပစ္စည်းကုသိုလ်နာမခန္ဓာအာကျေးဇူးပြုတဲ့အာရမဏာဓိပတိပစ္စည်းမရှိဘူးလားရှိပါလားအာဓိမာလဲသေချာဘယ်နှချက်တော့အဲ့ဒီမှာကုကုမပါဘူးလားပါပါဗျာကုကုပါတယ်ဗျာကုပါတယ်အဲ့ဒါကိုမနေ့ကတော့ကဗေမာတော်တို့အာရမဏုပနေတရာကြီးမကောက်ခဲ့ဘူးလားပါပါဗျာပြီးအဲ့တော့ကတော့အာရမဏုသည်ဗာနဲ့တူအာရမဏုသည်အာဓိနဲ့တူကျုပ်ကကုအာဓိဟောနေတာဆိုတော့အာဓိသည်ဗာနဲ့တူအာရမဏုတူပြီးပြီပေါ့ပြောနေတယ်ဟုတ်ဘူးလားတခုပြောရင်တခုပြောပြီးသားအတူတူလိုလိုပြီးသွားတယ်လေဟုတ်လားအဲ့တော့ဒါလေးတခုတော့ပြန်ပြီးတော့ပြောကြည့်ပါဦးခင်ဗျားတို့ကုသိုလ်နာမခန္ဓာဤအာရမဏာဓိပတိပစ္စည်းတဲ့ကုသိုလ်နာမခန္ဓာဤအာရမဏာဓိပတိပစ္စည်းကဲအာရိပညာဝါဒကိုရာခုနှစ်ချက်ပိစုံမှန်မှန်မှာကုသိုလ်နေတဲ့သင်္ချာကုကုရဲ့ဗျာကုကုနှစ်မျိုးမို့လားအဲ့တော့ကုကုအဲ့ဒီကုကုမာကပထမဆုံးကြည့်လိုက်တော့ခင်ဗျားတို့မာလဲဆိုတော့မာကုသိုလ်စိတ်ရှိကွာတက်တဲ့ရတ္တမကျင်တော်ကုသိုလ်အဲ့ဒါကိုမနေ့ကခွဲလိုက်တယ်မို့လားမာကုညာဝေအားတက်တဲ့လောကီကုသိုလ်နောက်တကမာကုညာတန်အားတက်တဲ့ရတ္တမကျင်တော်ကုသိုလ်ဝိသာဒါကကုကုနော်နောက်တကဗျာကုကြတော့ဘာလို့ရမာကုညာတန်အားတက်တဲ့အောက်ဘုံဆုံးကိုဟုတ်အောင်ကမလေးကွာတက်တဲ့ဘာလုံးသင်္ချာကတော့ကုကုနဲ့ယာကုကုကုမှလည်းနှစ်ချက်ယာကုမှလည်းအဲ့ဒီနှစ်ချက်ထဲမှာပစ္စယုတ်ပံမှာပစ္စယုတ်ပံတရားချင်းတူတာကဟောကုကု၌ဒုတိယအချက်ယာကု၌ပထမအချက်တို့တို့ဒီမာကုညာတန်ရဲ့မတူလားတူလို့မနေ့ကတော့အာရမဏုတော့ကအာရာဓိကိုကြည့်ပြီးကောက်ခဲ့တယ်မို့လားယေအခုလည်းပဲခင်ဗျားတို့ကုသိုလ်နာမခန္ဓာဤအာရမဏာဓိပတိပစ္စည်းကိုကောက်ရင်အာရမဏအဓိပတိပစ္စယဟူသောဟိဗ္ဗယအာဓိကိုကြည့်ကောက်အလေးမြတ်ပြုတတ်သောမာကုညာဝေအတ္တသောလေးမြတ်ပြုတတ်သောလောကီကုလေးမြတ်ပြုတတ်သောမာကုညာတန်အတ္တသောလေးမြတ်ပြုအပ်သောရတ္တမကျင်ကုသိုလ်ဝီတကုကုမလားဆက်သွားအောက်ဘုံသောကုနိဗ္ဗာန်ဒါကဘာကုຍາກຸປີ້ລະມາແມ່ເລກູອາຈາດໍນິບານປິສິດຍາໂລອີອາລະມະນາເດບະຣິຕັດຕິຍາອີຫໍລະອະກຸດາໂຊຍິນກຸຍີໂລກຸກຸນັນອະດິປິປິສຍາໂລເຫບະຍາອະດິປິປິສີໂກກောက်ແດຄາອາດີຍໍທະຫາດີຍໍຫນະມືລົງບໍ່ຢາຫູລະຢາແດຍາແດປະມະທະຫາດີໂກກောက်ຢູ່ແມ່ຫໍລະကဲကုသလေနာကုသလံ၌အဓိပတိပိစေယဟုသောဟိဗ္ဗယယာကပါတိ၌ကုကု၌ကတ္တဗတ်မူလားတောဟသံမယုတ်တခန္ဓာအာဒတ်သောဓိပတိပိစေယောသောအခါမာကုသိုလ်စေရှိကိုဧတံယသောမဂ္ဂကုသောကောကောမလေးကိုသေတ္တသိအားဓာတ်ခြင်းသာသေတ္တကနာတကုကု၌ရှိသောအဓိပတိကိုသုံးပါလေးပါတို့တွင်တဘာဝတရားတို့၏သာသာတဓိပတိသတိမရသေးနဲ့ဦးမပြီးသေးဘူးသာသာတဓိပတိသတိထိပ်ပရကနှစ်ခုတောင်းမှမပြီးသေးလို့ရယူလို့မလုပ်သေးနဲ့ဦးသာသာတဓိပတိသတိမရက်ထအောင်ဟုတ်လိုက်အာရိတဆက်ကောက်သွားရပါလို့အလေးမြတ်ပြုတတ်သောမဟာကုသိုလ်ဉာဏ်ဝိတ္တလေးယူအပ်သောအလေးမြတ်ပြုအပ်သောလောကီကုသိုလ်သတ္တရတာအလေးမြတ်ပြုတတ်သောမဟာကုသိုလ်ဉာဏ်တော်ကိုလေးခုအပ်တသောအလေးမြတ်ပြုအပ်သောအရထမခြင်းသောကုသိုလ်ဝိဒါအောက်ဘုံသုံးခုနိဗ္ဗာန်မလေးခုအပ်တသောနိဗ္ဗာန်ဟုတ်လား၏ပိစိတရားတို့၏အာရမဏာဓိပတိသတ္တိယတိပြီးရောဓာကုကု၌ကတ္တမဟိဗ္ဗတရေတဲ့ပြီးရောနော်ကဲပြီးတော့မှပြန်ပြီးတော့ခင်ဗျားတို့ကြည့်ရောပေါ့ကဲကုကုပြီးတော့ဘာရော၏ကုဗျာသွားလိုက်ပါဦးမယ်ဒီအဓိပတိကပညာဝါဒဘာပဲဖြစ်ဖြစ်အခုလိုစာဝါဒဘာပဲဖြစ်ဖြစ်ပုစ္ဆကုံညာမျက်ထားလားမျက်စိကြတဲ့အရာလေးပေါ့သူကထူးတာကိုကောက်ပုံလေးတွေကနော်အဲ့တော့သဟာတိအဓိပတိလေးကပညာဝရမာယောသဝရမာယောပုစ္ဆကတွေမျက်စိကြတယ်နော်မှန်ပါကြတယ်ဆိုမှလည်းလောက်ပေါ့အဲ့တော့နောက်တစ်ခုကကုကုကုဗျာ
ကဲကုသလေနဗျာကတန်၌ဗျာကတော်ဓမ္မဟုသောကတ္တပတ္တိယကကဲကတ္တပတ်ကတော့ကောက်ဆရာတော်မလိုပါဘူးသဟသာတာဆိုရိုးတိုင်းကောက်ရုံမဲမို့လားသဟသာတာဆိုရိုးကဘာလို့ကုပြာနဲ့ကတ္တပတ်ယပင်သောကရမုန်နဲ့ရေသောကကုသိုလ်စေဧကဒီမှာကြတော့ကုသိုလ်ဧကဝီသာကိုဘာလို့မလဲဖွဲမဲမို့လားအဲ့တော့ပင်သောကရဘုန်၌ဒီဒီဒီကိုရသောအခါဘာလို့ကိုစေခြင်းကိုဧကရသောမဂ္ဂကုသိုလ်ကိုကိုမန်လေးကိုသရေရေအားသင်တာအစိတ်အပေါင်းအစိတ်အပေါင်းနာမခန္ဓာလိုဆွဲလေးခြင်းသောပါရိပရိစေတနာယောပိညုပန်အတူတူပဲနော်ကုသိုလ်ကိုခွဲတာနဲ့ပေါင်းတာဒါပဲတူကွာတာနော်ဘုရားကပြေသောကရဝင်နဲ့ရည်သောကကုသိုလ်စေဧကဝီသာဒီမှာကျတော့ပြေသောကရဘုံနဲ့တိတိကျကျရာဘကမာကိုဧကံရသောမေကုကုသိုလ်မန်လေးဒါလေးခွဲတာပဲထူတာမို့လားတတဘက်ကကောက်ချရာတော့မလိုပါဘူးပါသဟသာတာအတိုင်းမှာဆိုးတယ်ကဲဟိတ်ပတ်ပြေးမယ်ကဲကုဗျာ၌ကုသလေနာဗျာကတာ၌အဓိပတိပိစယဟုသောဟိတ်ပတ်ဤအရာကကဲကုဗျာ၌ဟိတ်ပတ်အရာအဓိပတိပိစယဟုသောဟိတ်ပတ်ရာအဓိပတိပိစီကောက်မယ်ဤပင်ชาမှာပစ္စယုတ်ပါတရားကအခုပဲကောက်ခဲ့ပြီဘာကြီးလို့ကုသိုလ်ဒါဓိပတိကုသိုလ်စေတနာယုတ်ဤအဓိပတိပစ္စည်းမို့လားပညာဝရသွားမယ်ကုသိုလ်စေတနာယုတ်ဤအာရမဏဓိပတိပစ္စည်းရှိလားကုသိုလ်စေတနာယုတ်ဤအာရမဏဓိပတိပစ္စည်းစဉ်းစားမနေနဲ့လေကွာအာရမဏမျိုးကအာရမဏမျိုးမှာပစ္စည်းဆိုတာအာယုံပစ္စယုတ်ပံကအာရမဏပါအဲ့တော့ကုသိုလ်စေတသာယုတ်ကြီးအာရမဏဒီပတိပစ္စည်းရှိတယ်လို့ပြောရင်ဟာကုသိုလ်စေတသာယုတ်ကအာရမဏိကရှိတဲ့တရားကြီးကအာယုံဟာကုသိုလ်စေတသာယုတ်ကြီးကသူများကိုအာယုံပြုတယ်ရောက်မသွားဘူးလားဟာမလို့စဉ်းစားကြရအောင်မလိုပါဘူးခင်ဗျားတို့အဲအဲ့တော့အာဒီကုဗျာ၌ဟိတ်ပတ်ရကြတော့အာရီမရတော့ဘူးမို့လားသဟာရီကဲသဟာရီကတော့ဒီမှာကုဗျာ၌ဟိတ်ပတ်ရပညာဝရကုဗျာ၌ဘာလို့သတ္တပံခုကုသရေနာဗျာကတန်၌ကုသရေနာဗျာကတန်၌အဓိပတိပိစယဟူသောဟိတ်ပတ်ရကသာတိပိစိတ်တရားယောဟာတသောပိသောဟာရဟု၌အဓိပတိပိကိုရသောအာကမာကုသိုလ်စေခြင်းကိုဧကံရသောခန္ဓာကမာဧကယသောမဂ္ဂကုသိုလ်ကိုကိုမလေးကိုစေတသိက်အားတည်းသာအစိပောင်းနာမခန္ဓာသွားခြင်းလည်းကောင်းပါသေးရဲ့ဩပြောနေတာကြီးလို့ဒီမှာကဟိတ်တဲ့ဟိုပညာဝရတတ္တပတ်ကောက်နေတာမို့လားဟုတ်ပါဘူးခန္ဓာကကြည်အောင်ပညာဝရကြည်အောင်လို့ပါပြောနေကဲပြီးရောဒါကကိုပြနောက်တစ်ခုကိုကိုပြကဲကုကုပြသင်္ချာပစ္စယုတ်ပံတရားကကုသိုလ်နာမခန္ဓာနဲ့ကုသိုလ်အဲ့တော့ပြည့်စုံဗံမှာကုသိုလ်နံလဲပါလေကုသိုလ်စေတသာယုံလဲပါလေနှစ်ခုလုံးပါလေနှစ်ခုလုံးပါပြီးအတွက်ကုသိုလ်နံပါပြီးရဲ့အဲ့ဒီကုသိုလ်နံအတွက်အာရိယမယ်ဟုတ်လားကုသိုလ်နံအတွက်ဘာရမလဲအာရိယကုသိုလ်နံနဲ့ကုသိုလ်စေတသာနှစ်မျိုးလုံးအတွက်ဘာရမလဲသဟာတိရမယ်အဲ့တော့ဒီကုကုပြာ၌ဟိဗတ်ယအာဒီယောသဟာတိယောနှစ်မျိုးလုံးကောက်မယ်ဟုတ်လားကတ္တပကတော့သဟသာတာဆိုရိုးဤမိမိဆိုယုံမဲနော်ကုသလေကုသလေနာကုသလာဗျာကတာနာကုသလောသာဗျာကတောသာဓမ္မဟုသောကတ္တပယိယကသဟသာတာဆိုယုကပိသောကာလဘုနာရေသောကကုသိုလ်စေဧကဝီသာဟောဒီလိုပေါက်တာနော်ဒီမှာကျတော့ဘလိုလိုခွဲလိုက်တော့ပိသောကာလဘုနာဒီလေးဒီလေးကိုရသောအခါဘာကုသိုလ်စေရေကိုဤကံရသောမဲ့ကုသိုလ်ကိုလုံးမလေးကိုဒါပဲခွဲတာဒါလေးပဲကွာတယ်နော်ဒီအရကဒါတော့ပြီးတော့ဖိတ်ပြသွားမယ်ငါကြီးတို့ကုသလေနာကုသလာဗျာကတာ၌အဓိပတိပစ္စယဟူသောဟိတ်ပတ်ရအဓိပတိပစ္စည်းကိုကောက်ဒီသင်္ချာမှာပိစုတ်ပံတရားကဘာလို့လဲဆိုတော့ကုသိုလ်နံနဲ့ကုသိုလ်စေတသာယုတ်အဲ့ဒီနှစ်ကောင်ရဲ့အဓိပတိပစ္စည်းမို့လားပညာဝရသွား
ဟောပညာဝရသွားတော့နှမျိုးလုံးရဲ့အဓိပတိပစ္စည်းကသဟာရီပဲရှိတယ်မို့လားသို့တော့ကုသိုလ်နာမခန္ဓာရဲ့ဆိုရင်အာရီလည်းမရဘူးလားဒါကြောင့်အာရီရောသဟာရီရောနှမျိုးလုံးကိုကောင်းမယ်လွယ်တဲ့အာရီအတွက်ကောင်းတဲ့အခါကျတော့ဘုသူရဲ့အာရံအာရီပစ္စည်းရောဟိကုသိုလ်ဤအာရီပစ္စည်းဆိုမှတော့ခုနကတော့ကုကုဟိမ့်ပတ်တော့ကောင်းခဲ့တာမဟုတ်ဘူးလားတူပြီပေါ့ကွာဟုတ်လားကုသိုလ်နာမခန္ဓာဤအာရီပစ္စည်းဆိုတော့ခုနကကောက်ပြီးပြီလေဟောနောက်တစ်ခါကုသိုလ်နာမခန္ဓာနဲ့ကုသိုလ်စိတ်တရားယုံဤနှမျိုးလုံးဤသဟာတိပစ္စည်းကြတော့ဒီမှာကုပြာကုကုပြာ၌ဟိဘက်ဟိုမှာကုကုပြာ၌ဘာဘက်ပတ္တဘက်ဘောကွာကုသိုလ်ဟာတံပြုတ်တဲ့ခန္ဓာသာတိပိစိတ်တရားယုံအားတဲ့တော့ပိသောကာရဘုံ၌ပြေသောအခါဟုတ်လားပိသောကာရဘုံ၌တိပိပြာသောအခါမာကုရှိဧကယမကုမလေးဆရာတဲ့အဲ့ဒါကြီးကဒီခေါ်လေးကမပြရတော့ဤသူပြီးရောဟုတ်တယ်မလားဟောဒီကကုကုပြာနဲ့ဟိဘဟောကုကုပြာနဲ့ကတပတ်မို့လားဟောအဲ့တော့ဒီကောင်လဲပြီးဘယ်ကောင်တော့ကုကုပြာလဲပြီးပြီးဆိုရင်သိရလားမဆိုတော့ဘူးအမှန်အဲ့တော့အကုအကုကဲအကုအကုလေဒီထဲမှာအကုသို့နာမခန္ဓာလဲပါလာပဲမို့လားကဲအကုသို့နာမခန္ဓာအကုအကုရတယ်တို့လဲပဲဟောကတ္တဗ္ဗအာကုသလင်နာအာကုသလနဲ့အာကုသရောဓမ္မဟုသောကတ္တဗ္ဗရေရကသာသာတဆူယုကအာကုသစိတ်ဓာရတ္တာလို့ဆက်နှစ်မို့လားဒီမှာဆက်နှစ်လုံးပါရဲ့လားပါပါဘာနဲ့ပါလို့လောဘမှုရှိဒါရမို့ဒီပိပိစီကိုရာသောကလောဘမှုစိတ်ရှိကိုသောတာမှုတွေဝိသိကိစ္စကျင်သောစေတသိက်သဗ္ဗိတာဒါပဲပြီးတော့ဆိုယုကဒီပါပြီလေအစစ်တဲ့နမခန္ဓာကိုဆက်၍အဓိပ္ပာယ်ကိုကျင်သောလောဘကိုရှင်ဆိုလိုက်ဒါလေးတော့ဆိုလိုက်ပါအာကုသရေနာအကုသလန္တံအာကုသရေနာအကုသလန္တံဘုဒ္ဓရဓမ္မဟုသောชามาปิสิุบันเตยะกะบารุอากุโตอากุนัมมะละอากุโตนามะขันธาอิอธิปริปิสิอาริยามะยะอารมณาธิปติมาอากุโตนามะขันธาอะเจซูปิゅเรอาริมะชิวุละชิวะเรยะปิสิุบันบะมาอากุโตเนเรติชามะปาบุละปาบะเรยะบาลีโรกว่าบะเนคุโรติชามะเนคุโรအမသုံးခုပြောကိုအာကုအာကုညာကုမာပြောပြသားကြီးတော့မနေ့အမော်ထတာကြီးပါကုအာကုအာကုအာကုညာအာကုအဲ့ဒီတရားသုံးချက်လုံးပိစိယဗံကဘာချီလောဘမူချီဟုတ်မလားပိစိယဗံကလောဘမူချီဖြစ်လို့မလို့ပိစိယဗံကိုတမ္ပရံခံတော့ပေါင့်ခံဘူးလားမနေ့ကတော့ပြောပြသားမေ့နေပြီဩကြာသွားပြီ24နိုင်လောက်ကြာသွားပြီဆိုတော့အဲ့တော့အလေးအမြတ်ပြုတတ်သောလောဘမှုစိတ်ရှိကူဟာတန်သောကဲဒီဘက်ကကောင်ကြတော့တခါတည်းအကုန်ပေါင်းလိုက်တော့ဟောအာဒီခမရတို့အာဒီခမရတို့ဇယားခွက်ငါးအုပ်စုတွေကနံပါတ်1အုပ်စုဆိုရမှာမို့လားဘလို့လဲအလေးအမြတ်ပြုတတ်သောလောဘမှုစိတ်ရှိကူဟာတန်သောအလေးအမြတ်ပြုတတ်သောအိဋ္ဌဖြစ်သောနိဗ္ဗာန်လိုအတ္တရတ္တဒေါသမှုတွေမောဟမှုတွေဒုက္ခသောကာယဝိညာဉ်ပြင်သောလောဘိစိတ်86ကိုဒေါသအိဒာမိရိယပုဂ္ဂိုလ်သာဝိသိကိစ္စာပြင်သောစေတသိက်49ကိုပိသိတရားတို့ဤအာရမဏတိပရိသတ်တေဟုတ်လားအမေလေးအဲ့ဒါအာကုသို့ဤအာဓိပိစီအဲ့ဒါဘောကွာဟုတ်မလားကဲမဟာဓိသွားလိုက်ဦးဓာရီရလော်လော်ပြီဒီကအာကုအာကု၌ဟိဗ္ဗပညာဝရသဟာတိအာကုအာကု၌ဘာပတ်တော့ဆောကမအိကတပ်ပတ်ကလေးတံမြုပ်တဲ့ခန္ဓာအတ္တသောဒီနိပိစီကိုရာသောအ
သောတာပုရိသေဝိသိကိသာကျင်သောသေတ္တသံဘေသာသုံးပါးလေးပါးလေးပါးပါသေးလို့လားပါပါအမှပညာညာအကုသိုလ်သာရှင်ရင်လေးရတယ်နဲ့သုံးပါးတို့တွင်ပါပါလွဲတဲ့တဲ့သတိပြုစေခြင်းလို့နော်နှုတ်ကကြမ်းတာဆိုတော့သုံးပါးလေးပါးတို့တွင်လို့អော်မိမှာနော်អော်မိသလိုရေးမိမှာငက်အောင်မှာခင်ဗျားတို့အဲ့ဒါအဲ့တော့သုံးပါးတို့တွင်ဘာလို့ပါပါအဲအရာရာညံလေးသုံးဆော်ကြခင်ဗျားတို့ကဲအာတုအာတုပြီးအာကုဗျာအားလည်းပြောကြမလို့ပါဘူးကြော်လိုက်မယ်အာကုဗျာဟုတ်လားအာကုအာကုဗျာသွားမယ်အာကုအာကုဗျာတတပတ်ဒီမှာအာကုသောနာမကန္နာနဲ့အာကုသောစေတသာရဲ့ကောက်ပုံတူတူပဲကဲဖိဗတ်မှာကြတော့အာကုသောနာမကန္နာဤအာရိပစ္စည်းရှိသလိုဒီလိုမလားနှစ်မျိုးလုံးရဲ့သဟာတိလည်းမရှိဘူးလားရှိပါရဲ့ရှိတယ်အာကုသလပဒသုံးရလုံးကြော်ပြီးွားတော့ညာရပြေးပြီညာရဒီဘက်ကအနုလုံကတိတ်မသုံးရဘူးပိစနစ်ရောက်တဲ့အခါအရာကောက်ကပိစနစ်ကြတော့မလီသုံးအောင်မှညာကအခုဒါကတိတ်မသုံးရသေးဘူးခင်ဗျားတို့ကဲအဲ့တော့ညာပြာပဝတိကြည့်မယ်ငါကြီးတို့ကြည့်ပါညာပြာပဝတိဒီထဲမှာသာဓုဆို50နေထဲမှာဗျာကတကမာကရိယာရဲ့မဲခုတ်ရဲ့ဖိုးရဲ့ပါတယ်မလားဘယ်လောက်ပြီးရပြီအိုက်ကဲအဲ့တော့သူ့ကိုလည်းပဲကိုကြီးတို့ဟိုမှာကတော့ဝိပဿနာစတင်တာကရိယာစိတ်ဝိသအဲ့လိုဆိုတာဒီမှာအဲ့လိုဆိုလို့မရဘူးသာတိပြီဆို50နေထဲမှာပါတော့ဖဲဆိုတော့ခုနကပြောတဲ့မာကရိယာမဲကုန်းနဲ့ဖိုးပဲမို့လားကာမသောရဲ့ရှေ့ကဝိသေသနာကမာကရိယာရှေ့အပ္ပနာသောရဲ့ရှေ့ကဒါလေးဆိုလို့ပဲနော်ကဲဒါဆိုရင်ကဏ္ဍမယာကောက်လို့ရပါပြီဆိုဘဝတိညာကရဏဗျာကရဏ၌ဘဝတိညာကဗျာကရဏဘဝတိညာကဗျာကရဏအဓိပ္ပာယ်ပစ္စည်းကိုရသောကမာကရိယာရှိအင်္ဂါရသောမေဂုတိယာကိုဖိုးလေးစေတသိက်အတ္တတေတာဒါလေးပြောင်းတာလေဟိုတော့ကပေါင်းလိုက်တာဒီမှာကရသလောက်လေးဆိုလိုက်တာမို့လားခင်ဗျားတို့သဟာသာတာဆိုရင်ကိုမူသေးတာရအောင်လုပ်တာသောရတေချာထဲမှာကြည့်ပြီးတော့ဆော်ရုံပဲဟုတ်လားခင်ဗျားပုံစံကလန်တော်ကြီးလေးဟုတ်လားဟာလန်မလားမသိဘူးအဲ့တော့ဒါကကတ္တာဘက်ဟိဘက်သွားရသို့တဲ့ဟိဘက်ဝိကရိနာမခန္ဓာနဲ့ဝိကရိစေတသာယုတ်ရဲ့ဟောအဓိပတိပစ္စည်းကိုတော့အမှာအာရိမရဘူးလားမရပါဘူးဝိကရိနာမခန္ဓာနံပါးနေတာမဟုတ်လားကွာဝိကရိနာမခန္ဓာဤအာရိပစ္စည်းကွာပညာဝရအာရိသင်္ချာခုနှစ်ချက်ပစ္စုပ္ပန်မမှာညာနေတဲ့သင်္ချာကုပြာမရဘူးလားမရပါဘူးပြီးတော့ဘာလို့ညာပြာဟုတ်တယ်နော်အဲ့တော့ကုဗျာမာကဘာလို့ဆိုတော့လေးမြပြုတတ်သောမာကိညာတာအတန်တော့လေးမြပြုတ်သောအရဟတမ္ပကလေးလည်းမရဘူးလားမရပါဘူးနောက်တကဗျာဗျာမာရှေပိုင်းလေးမြပြုတတ်သောမာကိညာတာအတတ်တဲ့လေးမြပြုတ်သောရတ္တဘုမရပါဘူးနောက်တကဖိုလေးကူအတတ်တဲ့မရပါဘူးအဲ့တော့ကုဗျာကတစ်ချက်ဗျာဗျာကတစ်ချက်နှစ်ချက်ဟုတ်တယ်မလားကုဗျာ၌ပစ္စယုပ္ပံမာကရိညာတံဗျာဗျာ၌ပထမချက်လဲပစ္စယုပ္ပံကမာကရိညာတံဒါကြောင့်မနေ့ကလည်းတွေ့ခဲ့ပြီတူလို့ကိုပစ္စယုပ္ပံမာကရိညာတံရင်တူလို့အဲ့ဒီနှစ်ခုကိုပေါက်ခံလိုက်တယ်မို့လားဘုလိုလိုအလေးများပြုတတ်သောမာကရိယာကဏ္ဍတို့လေးကွာတတ်သောအလေးများပြုတတ်သောအရတ္တမအရတ္တဘုနိဗ္ဗာန်အရတ္တမဆိုတာကကုဗျာနော်အရတေကိုနိဗ္ဗာန်ဆိုတာကမှန်ပါပါကဲနောက်ကြည့်ရအောင်ဆက်လိုက်ဟိုလေးကွာတန်တော့မ
နေနာပစ္စည်းတရားတို့ဤအာရမဏဒိဋ္ဌိသတ်တေဟောလွဲတာပါနော်အရသာရှိတာနောက်တစ်ခွတ်တကသဟာတိတဲ့အာရိကတော့လွယ်ပြီးပေါ့ကွယ်ဒီကပဝုတိယာယာ၌ဟိဘဟိုမှာလဲပဝုတိယာယာ၌ဘာပတ်ကတ္တပဲဟိုကတ္တပဲတော့ပြန်တော့မအောင်အောင်ဆိုသံယုတ်တခန္ဓာအလေကောသံယုတ်တခန္ဓာသာတိပိစိတယောအလေကောတံသောအရိပိပိစီကိုယာသောဟာကမာတိယာသိစေကိုအေဒယာသောမဂ္ဂမိယာကိုဟိုလေးကိုသရေတရားတေသာသေတကနာတကုနာဤသောဒီတေကိုသုံးလေးပါလို့တွင်တပါကပိရိယာတို့ဟိသာသနာရေရတတိကဲပြီးရောပွားတဲ့လွဲတာဟုတ်လားယေကဲပြားပြားပို့တည်ပြီးသွားပြီကဲပရိသန်စေဒီမှာပါလားပါပါဟာကျော်ဟာမပါတော့ဘူးဟောအနုရောမှာပရိသန်လေးလုံးဝမဟောတော့အဲ့ဒီငနဲ့ဘယ်မှာသွားဟောပရိသန်ရဲ့ဒီလေပြစ်စနေကြတော့အပြည့်အစုံပါဠိလဲအပြည့်ဟုတ်လားယေဒီပြည့်ကြက်ပြည့်အမလီအနုပြစ်စနေကြတော့ပရိသန်ပါဠိတော်ရောအရာတော်ရောပြစ်စနေကုန်သွားဟောဒီမှာလုံးဝမဟောဘူးလားပါပါပြီပဋိသန္ဓေနောက်တကယုတ်တက်မလို့ယုတ်တက်ကလည်းကောင်းစရာတခုရှိတာပြဲ့လားသာတိပိစိတ်တသာယုတ်ဘယ်လိုမလိုက်ကဲယုတ်တက်ကတာပတ်ကောက်ပုံပညာဝရဆိုယုတ်ပဲအာယုံပြုရမယ်နော်ပညာရဆိုယုတ်ယုတ်တက်ပြညာဗျာကရောဓမ္မဟုတ်သောကတာပတ်ဤရာကသဟသာတာဆိုယုတ်ကိုလှမ်းပြောမယ်ပြေသောကရဘုံနဲ့ပြေသောအခါဟုတ်လိုက်အော်အာရိပဝုဘယ်လေးဝိဉာဏသတိကျင်သောကုသိုလ်အကုသိုလ်ဝိပက္ခရိယာနာမကံရာရပြုအပ်သောဆိုတာနော်အဲ့ဒီငနေကိုပြင်းမယ်ပေသောကာလဘုံ၌ဟုတ်မလားဟောဒီမှာကျတော့ခင်ဗျားတို့အဓိပ္ပာယ်ပစ္စည်းကိုဘာလို့လဲဒီပစ္စည်းကိုရာသောအခါကဲအာရိပဝုဘယ်လေးခုကျင်စရာဒီထဲမှာအာရိပပါလားဝိပင်စမှန်ပါဗျာညာသာသုတိပါလားပါပါဗျာမသာမီးတော်ကရဏသုတိပါတယ်တဲ့အမှားအပမပပယင်ကျင်းရဒါရမို့ဟိုမှာသာသနာဆိုရကပြီးသောကာဘုံနဲ့ပြီးသောကာအရိပဥပ္ပလေးကိုရွေးပြန်ရတဲ့သုတိကျင်းသောလာမလားအဲ့ဒါကိုပြလိုက်တဲ့ပြီးသောကာဘုံ၌ထည့်လိုက်တဲ့ဒီပိပိသူရသောဟောထည့်လိုက်နောက်တော့အရိပဥပ္ပလေးကိုရွေးပြန်စာရန်တာသုတိဟိုမှာကျင်းမဲ့ဒီမှာအဲ့ဒီကောင်တွေပါလိုက်တဲ့မှာဟောမှာတော့မကျင်းတော့ဘယ်လိုမလားအေးဘုရားကကုသိုလ်အကုသိုလ်ဝိပက်ကရိယာရှေ့ကဒီမှာဗာတဲ့ဒီကုသိုလ်ကတာဓိပတိဒါလေးထည့်လိုက်မယ်တာဓိပတိကုသိုလ်အကုသိုလ်ဝိပက်ကရိယာနာမကန္တာတို့သည်ယရာဒပြုအပ်သောဘုရားကစိတ်သက်သာမှာဘုဒီမှာဝိသေသနာလေးမှားလိုက်ပါစိတ်သက်သာမှာဘုဆိုရိုးလေးပြင်သွားပုံလေးတော့ဘာမှမကပ်ဘူးတော့ပြန်ခဲ့ပြင်ဩကျင်နဲ့ပြန်ပြီးတော့ပင်သောကာရဘုံနဲ့ဒီဒီဒီကိုရသောအခါသာရိပတိကုသောအကုသောဝိသနာမခန္ဓာတို့သည်ယရာဒပြုပါသောသာတိပိစေတသာမောဒါပဲကျန်တဲ့အားဒီဘုတ်ချေသေးလားဟာဒီမှာတခုတည်းပေါ်လားဟာစေတသာတခုတည်းဆိုမှပဲကျန်တဲ့အားဒီသွားဘုတ်လို့ပဲရမှာသာတိပိစေတသာမောအဘောလေသာတိသမာဘုတ်ကိုဆေတသောဘုံကြီးတကွာသောသာတိပိစေတသာဥပါဒာယောသယုတ်မတရားသာတိသာတဆူယုတ်ကိုပုံတေရအောင်လုပ်ထားဖို့မရဘူးပါအမခမများတို့ဘုံကြီးတကွာသောသာတိပိစေတသာဥပါဒာယောသယုတ်မတရားရဤကဲဟိတ်ပတ်ယုတ်တသက်ပြည့်အဓိပတိပိစရာဟုသောဟိတ်ပတ်အရာအဓိပတိပိစီကိုကောက်မယ်ဒီယုတ်တတ်မှာပစ္စယုတ်ပံတရားကဘသူလေးလဲပါတိပတိစေတသာယုတ်ပါတိပတိစေတသာယုတ်ယုတ်ဤအဓိပ္ပာယ်ပစ္စည်းအာရိရပါမလားရပါဘူးပါဠိလို့ပါဠိပဲရပဟာရီလဲရပါဘူးရမယ်နော်ကဲပညာဝရပြေဟိပါတိပတိပါတိပတိစေတသာယုတ်လို့ပြောရင်ကုသိုလ်ပါတိပတိအကုအကုန်မပါဘူးလားပါဘူးကုသိုလ်ပါတိပတိစေတသာယုတ်သာသာတဓိပတိပစ္စည်းကုသိုလ်ဓိပတိတရားကိုသုံးပါလေးပါအာကုသိုလ်ဓိပတိစေတသာယုတ်ဤသာသနာဓိပတိပစ္စည်းအာကုသိုလ်ဓိပတိသုံးပါလေးပါမဟုတ်လားသုံးပါမို့လားနောကယာကရတိဤတဲ့အလုံးပြောလိုက်တော့သာဓိပတိစေတသာယုတ်ဤသာသနာဓိပတိပစ္စည်းဆိုတော့အကုန်မို့လားကွာအေးဒါကိုလည်းပဲပညာခွန်းတော်မဟာသာတာဆိုရိုးကိုနီးမီကောက်လို့ရပါတယ်နော်
အဒီပိပိဇာဝသောဟိတယကဘာတတော်အာသာတာတို့ကစိတ်တစားယုတ်ပဋိသန္ဓေကမသားယုတ်ဟာတတော်အဲ့ဒါကိုနီးပြီးဟိတကြတော့သဟသာတာကိုလည်းနီးပြီးလို့ရတယ်နော်ဘာတတော်ဒီမှာကျတော့သာတိပိစိတ်တာယုတ်အာတတော်ဘုလိုကဘုလိုတို့ပေသောကာလဝန္ဒရေသောဟာကအရူပဝိမေလေးကိုဝိသေသဝိနေတဲ့ဉာဏ်တော်ရဲ့သုတိပြန်သောအဲ့ဒီကောင်ကိုပြင်လိုက်ဒီမှာပေသောကာရဟုနာဒိဋ္ဌိတိကိုရသောအခါကြည်လျာမလိုတော့ဘူးဟိုရှေ့ဆက်သွားအဲယောပါရိပတိကုသောအာဟုသောဝိဒကရိယာနာမခန္ဓာသွားလိုက်စေတနာတကုဂုဏရှိသောဒီလူကိုသုံးပါ၄ပါးတို့တွင်တပါးပါပေသိတရားတို့၏သာသနာဒိဋ္ဌိတတ္တိယာ၏အဲ့တော့ကုဗကသာဓိပတိစေတသာယုတ်ရဲ့သဟသာတာဓိပတိစီဆိုတာပြီးရင်ငါ့ကြည့်လို့ကြည့်လေကုသိုလ်ဓိပတိစေတသာယုတ်ရဲ့သာသာတာပစ္စည်းကကုသိုလ်ဓိပတိ၃ပါး၄ပါးပေါ့အကုသိုလ်စေတသာယုတ်ရဲ့သာသာဓိပတိပစ္စည်းကအကုသိုလ်ဓိပတိ၃ပါးပေါ့ဟုတ်လားနောက်တစ်ခါဝိပက္ခရိယာသာဓိပတိစေတသာယုတ်ရဲ့သဟာဓိပစ္စည်းတရားကဝိပက္ခနာဗျာကတအဓိပတိတရားကို၃ပါး၄ပါးတပါးပါမူလားအလုံးပေါင်းလိုက်တော့အဓိပတိတရားကို၃ပါး၄ပါးအကုန်မြင်ဘူးလားမှန်ပါဗျာတာဓိပတိကုသိုလ်အကုသိုလ်ဝိပက္ခရိယာနာမခန္ဓာစိတ်တက္ကနာတခုခု၌ရှိသောအဓိပတိတရားကို၃ပါး၄ပါးတပါးပါဟုတ်ပြီလားမှန်ကဲအဲ့တော့ငါကြီးတို့ဒီအဓိပတိကတ္တပဟိတ္တအလုံးပြန်ကောက်မယ်ယုတ်တတခြင်းအံအဗျာကတော်တမောဟုသောကတ္တသာရိယကပိသောကာရကုန်၌ဒိဋ္ဌိတိကိုရသောအခါသာတိပတိကုသောအာဟုသောဝိဘကရိယနာမခန္ဓာတို့သည်ယထာရပြုရသောဆိုရတိုင်းကောက်ရမယ်မလားဥပမာအာကုဒလာကဥပမာဟောကဲဆိုမောင်ပြောပါဦးဆိုလိုက်အာကုဒလာဗျာကရဏဗျာကတန်၌အာကုဒလာဗျာကရဏဗျာကတန်၌ဗျာကရဏဓမ္မောဟုသောတဏ္ဍပါရိယကသေသောကာလဘုရားဒီနေ့ဒီနေ့ကိုရာသောအခါလောဘမှုသိစေကိုဒေါသမှုတွေဝိသိကိစ္စခြင်းသောသေတိသဗ္ဗိတာအစေအပေါင်းနာမခန္ဓာအစေအပေါင်းမာဘုဂုဆွေပြေသောအကုသိုလ်ပြုရသောအဲ့တော့ဒါခင်ဗျားတို့ဟိတ်ပတ်တွေကတော့ဟိုကုပြာပြာဟိတ်ပတ်ကုပြာဟိတ်ပတ်နဲ့တိုးတယ်အကုပြာပြာဟိတ်ပတ်လည်းအကုပြာဟိတ်ပတ်နဲ့အဲအဲ့တော့သဟာတိအနုလောอีอามามะบี้เลยอูตะมาเยแกอญุ้นเลซวาเวตะตะหาริกุติอธิปติอนุโลกัตตาปัตก็บ่อญุ้นบ่ต้องมาปาเลยชา54ฮอดิมาดากัตตาโหญุ้นจาด้วยล่ะอาริตะหาริตัตติ1မျိုးลงဟာဟုတ်ပြီပေါ့ဒါကဟိတ်ပက်ကြီးကကတ္တပက်ကောက်ပုံဟာဟောဟုတ်ပြီအဓိပတိတဲ့ပညာဝါရကဲ့သို့ဧကံအနေကံခွဲ၍ဆိုပစ္စုပန်ကတ္တပက်တွင်အဓိပတိပစ္စည်းရသောအခါမထဲ့ပဲပစ္စုပန်ကတ္တပက်ကိုတပည့်ရသောအခါမထဲ့နေတော့တဲ့ဟုတ်လားအဓိပတိကိုကျင်သောမှာစ၍ကံခံတဲ့အခါမှာတော့ဒီတရားကိုကျင့်ရ
ယုတ်တတ်နဲ့ပိသောကရဘုနဲ့ဒီပိပစီကိုရသောအခါသာဓိပတိကုသိုလ်အကုသိုလ်တို့ယရာရပြုရသောနမူနာပဲတွေ့လားကိုကြီးတို့ခုနကတော့ဆိုခဲ့ပြီးသားဒီမှာလဲဒီလိုနမူနာလေးပြထားတယ်ဆိုတာသိအောင်လို့ကြည့်ရမလို့ဘူးဟုတ်လားသူကြည့်လိုက်ပြီးမှနားရတဲ့တန်းလေးပြန်ရှုပ်သွားမှဆိုရသေးကဲဟိဘက်ကြီးမယ်ခုနဟိဘက်ကသံသနာပြေရောက်ပါမယ်ဟုတ်ပြီကြည့်ဒီမှာအာရိတဟာရိနှစ်မျိုးလုံးထိုက်တဲ့လိုပညာဝရကတ္တတိုင်းကောက်တဟာရိကိုကဗရာတိုင်းသာသာတာဒီပိကတော့ဗရာတိုင်းကိုရတယ်သင်္ချာတိုင်းရတယ်လို့ဆိုလိုတာနော်အာရိကတော့တဲ့ပစ္စယုတ်ပံယုတ်တတ်တတ်ဖြစ်ရင်ကုပြာတို့အကုပြာတို့ကုပြာပြာတို့အကုပြာပြာတို့ပေါ့မဟုတ်လားနောက်တော့ကယုတ်တတ်တတ်တို့ပေါ့အာရိပစ္စယုတ်ပံကမှနံပါရင်ရပြီတဲ့ဟောကုကုတို့ကုကုပြာတို့ကုကုပြာတို့ဆိုရင်ပိစိယုတ်ပံမှာနန်းနဲ့သို့တော့နန်းပါရင်ရတာပဲရုပ်ပါပါမပါပါဟုတ်ပါလားယေအဲ့ဒါကိုဆိုလိုပါတယ်တမ်းမို့အဲ့မှာလက်တွေ့ကောက်ပြာတဲ့မနေ့ရတဲ့ဓာကြီးအော်ပြီးသားကြီးပါဟောဒီမှာရုပ်သက်သက်ကြီးတာလိပိစိစားရတော့မတော်ရင်းစရာတော့ခါဟဲ့လားခုနခမတို့ကောက်ထားတဲ့မှန်မှန်မှန်ကြည့်လိုက်ဟုတ်ဘူးလားအဲ့ဒီလေယုတ်တတ်တဲ့ခုနတာတိပိစိကပြောတူရသောခါတာတိဥသောတိလက္ခဏာတခု၌ရှိသောဒီမလားအေးပြီးရောကဲကိုကြီးတို့ပဲသွားမလဲပိစနိတ်သွားမယ်ပိစနိတ်သုရသင်္ချာစာမျက်နာတွေ့ပြီနာဓိပတိတဲ့ကဲပညာအနုလုံမှာမဟောခဲ့တဲ့ကောင်တွေအခုပိစနိတ်မှာဟောပြီအနုလုံတော့ကပြန်ကြည့်လိုက်ပါခင်ဗျားတို့ဒီကောင်ကျတော့ business ကလေးကမပြလို့မရလို့ဇရားွက်လာပြနေလားနော်ဇေယျာကိုစဉ်းစားရင်လည်းပဲရနိုင်ပါတယ်ကာမဥပမာကာမဇောတွေကာမဇောတွေကအဓိပတိထိုက်တာအဓိပတိရတာမမြဲဘူးဟုတ်တယ်မလားမမြဲလို့မလို့ရသောအခါလို့အနုလုံမဟောခဲ့တာမလားရသောအခါကအဲ့ဒီကောင်တွေကအနုလုံမဟောပါလေမရသောအခါကျတော့ဘယ်မှာဟောကာမသောတာနှစ်ဖက်ရအနုလုံပါလဲဟောရာသောခါအနုလုံဟောမရာသောခါအပ္ပနာသောတွေကတော့အမြဲရတော့အနုလုံမှာဟောပြီးပစ္စနိမ့်မှာဟောစရာကဲတာတိပြီးဆုံး50နှစ်မှတစ်ပါးကျန်တဲ့နန်းလေးဘယ်မှာလာဟောမှာပစ္စနိမ့်ဟောမှာပေါ့ဟုတ်မလားရုပ်သွားตาริปิสัจจะยุคอนุโลมมาฮ้อแก่มะล่ะตาริปิสัจจะยุคโสมาတော့စိတ်တ္တယုတ်ကလည်းကြံဦးပါလေအဲ့ဒါကအဓိပတိရှိတဲ့စိတ်တ္တယုတ်ဒါကြတော့ဓိပတိရှိတယ်အဲ့ဒါကိုနိဒာဓိပတိစိတ်တ္တယုတ်ပစ္စနိမ့်ပါလားဟောကြံတဲ့ပရိသန္ဓေကမသကဆာကြံတဲ့ယုတ်ဘယ်နှမျိုး6မျိုးအนุโลมကလုံးဝမဟောလို့အဲ့ဒီကောင်ပစ္စနိမ့်ပါဟောကဲကြည့်လိုက်ပါဒီမှာတွေ့လားယုတ်9မျိုးလားနိဒာဓိပတိစိတ်တ္တယုတ်အนุโลมပစ္စနိမ့်ပါဟောလိုက်တွေ့လားကျန်တဲ့ရုပ်ဗလည်းလို့ဒါရုပ်ကအလွယ်ဆုံးပြတယ်နန္ဒီဒီမှာအဓိပတိစီကိုရာသောကအဓိပတိတရားကိုခင်ဗျားတို့အနုလုံတော့ကအဓိပတိတရားကိုလေးကျင်ပြီးတော့မကောက်ခဲ့ဘူးလားမကောက်ပါဘူးအနုလုံတော့ကကျင်ထားတဲ့အဓိပတိတရားကိုငနေလေးကုပိစနိမလာဟောပြီဟေတုတော့ကလည်းကြည့်ပါလားဟေတုတော့ကလည်းပဲဘယ်ဟောအနုလုံတော့ကမောဟကိုယ်တိုင်းနိုင်မောဟကျင်သောမောဟမြင်နိုင်မောဟအနုလုံမှာမောဟလို့ပိစနိမလာဟောတာမလားအဲအခုလည်းပဲအနုလုံလုံးကမဟောခဲ့တဲ့ကျင်ခဲ့တဲ့ငနေလေးအခုပြင်းနေမှာလာဟောပြီအဓိပတိပစ္စည်းကိုရာသောကဓိပ္ပိဓိပ္ပိတရားကိုလေးကလည်းအဲ့ဒါရာသောခါဓိပ္ပိတရားကိုလေးနော်ဟုတ်ပြီနောက်တခါသွားပြီမရာသောအခါနာဓိပတိမှာခွဲလိုက်တာအဓိပတိပစ္စည်းကိုရာသောကဓိပ္ပိတရားကိုတစ်ချက်မရာသောအခါအာကုသို့ဆက်နှစ်တွေ့လားအာဟုလိုစက်နေတဲ့မှာလောရှိဒေါ်နှစ်အနုလုံမှာမဟောခဲ့ဘူးလားဟောပါဘူး။ဟော။အဲ့မှာအနုလုံမှာဟောတာကဘယ်ခါဟော။ညာသောကဟောတာနော်။အခုကဘယ်ခါဟောတာ။ညာသောက။တွေ့တယ်နော်။လောဘမင်းရှိဒေါသမူနှစ်ညာသောကအနုလုံဟောခဲ့ပြီ။မညာသောကပိဋိဒိဋ္ဌိပါဟောမယ်။မောဟမူလုံးဝဟောမဟောရဘူးခုဒီမှာဟောပဲဒီလိုမလားဟောရမူသည်ဒီပြီကိုလုံးဝမမြားသေးနဲ့မြားတော့ခါပေါ့သွားအာဟေကရိယာတဲ့အာဟေကရိယာ၃ခုပေါ့ကွယ်နော်အာဟေကရိယာ၃ခုသူလည်းပဲအနုလုံမှာကိုလုံးဝမဟောမာကုသို့မာကရိယာကဲအနုလုံမှာမဟောခဲ့ဘူးလားဟော
အဲ့ဒီတော့ကရသောခါပဲဟောတာမရသောခါကဒီမှာလာဟောပြီးတော့ကမလောကီဝိပတ်တဲ့လောကီဝိပတ်စိတ်ဗတ်တိန်တာဟောအနုလုံမှာလောကီဝိပတ်လုံးဝမဟောဘူးလောကုတ်ဝိပတ်ဘယ်လိုလဲလဲဟောဟိုလေးပဲအနုလုံမှာဟောခဲ့တာနော်ဒါကလောကီဝိပတ်အကုန်ကြံလို့သူတို့ကိုပြစ်စနစ်မှာလာပဋိသင်္ဍေဟိုမှာလုံးဝမဟောဒီမှာဟောတယ်မို့လားအဲ့တော့ငါကြီးတို့ကဒီကောင်လေးကြတော့ဩအနုလုံကိုသုဒ္ဓသင်္ကြာရရင်ခွဲထွက်ရင်ပြစ်စနစ်ကခွဲလို့တိတယ်ပေါ့ဩဘာလေးကြံလဲဆိုတာဒါမှမဟုတ်ခင်ဗျားတို့ကတော့အဲ့လိုလုံးမနေနဲ့ဒီသုဒ္ဓသင်္ကြာကိုရအောင်လားကြက်ထားပါဟုတ်လားရအောင်ကြက်မှာဘာကုန်ညှတ်ပြီလဲဆိုရင်ညာနဲ့စဉ်းစားမှတ်တာလို့လည်းရတယ်။ဟော။အရိပတိပစ္စည်းကိုရတော့ကရိတိတရားကိုဟိုမှာအနုလုံမှာကျင်ရဲ့လို့ပစ္စည်းမှာလာဟောမယ်။ဒီလိုမလား။မှန်ပါ။ခုနပြောတဲ့ကာမသောတွေအနုလုံမှာဟောတယ်ရသောခါမရသောခါပစ္စည်းမှာဟောလေအောင်မယ်။ဒီလိုမလား။မှန်ပါ။အပ္ပနာသောတွေအနုလုံမှာပဲဟောမယ်ဒီမှာလုံးဝမဟော။လောကီဝိပတ်မှန်တယ်များအနုလုံမှာလုံးဝမဟောဒီမှာဟော။ဒါပဲ။အဲ့ဒါလေးတွေကိုစူပေါင်းလိုက်တာဒီမှာဘာလို့အဓိပတိပစ္စည်းကိုရာသောအခါအဓိပတိတရားကိုမရာသောအခါအာဟုသောသိစ္ဆာနှင့်အာဟုရိယအမအာယကိယသုံးခုမာဟုသောသိစ္ဆေကိုမာကရိယသိစ္ဆေကိုလောကီဝိပတ်ပေါ်တိတိတိုင်းလေးဓမ္မခန္ဓာ၄ပါးဟုတ်ဘူးလားမရာသောအခါအာဟုသောဘလောက်၁၂အာယကိယက၃မာဟုကရိပြီးတော့လောကီဝိပတ်မှန်ပြီလားเออไอ้อะไรกว่ามัดได้พี่รอแกดาวโกบี้ตัวตินชาจี้จักแม้ตินชาอ่ะพอมาได้หว่ากูเค้าไม่รู้ปาได้สาวจี้เนาะนี่มาบ่แกทีเนี้ยอดีตปิสิโกยาล้อกาอดีตเตยโกดาเล่อ่ะแลอดีตเวณัตเตเนาะอดีตเตยโกโซดาอนุลงมาจินเกเรกองเล่เนาะอดีตปิสิโกยาล้อกาอดีตเตยโกกุโตอดีตเตยโกอากุโตอดีตเตยโกဝိကရိအဓိပတိတရားကိုဘယ်လိုမျိုးဟောဒီကောင်လေးကဘာလို့လဲကြည့်လေအနုလုံတော့ကကုမှလည်းဓိပတိတရားကိုကျင့်နေတာမို့လားအကုအကုလည်းကျင့်တာပဲရာပြာလည်းဘာလို့လဲကျင့်တာကျင့်တာပဲဒါလို့ဒီအဓိပတိတရားကိုလေးဆိုတာဓိပတိတရားကခဏပြောလို့အဲစိတ်ဟိုလားမပြောမလို့သန္တဝိရိယစိတ်ဘာလို့ပညာအဲ့ဒီကောင်လေးကိုဓိပတိတရားကိုလို့ပြောထားတာနော်အေးအဲ့တော့အနုလုံလုံးကကျင်ခဲ့လို့ပြည့်စနေမှာဟောပါလေပြောကျင်တာကဒီဒီတိတရားကိုဒီ၃မျိုးဆိုတာမှတ်ပါကုသိုလ်ဒီပတိတရားကိုအာကုသိုလ်ဒီတိတရားကိုဝိကရိအဓိပတိတရားကို၃မျိုးမှတ်မိပြီနော်ဒီတော့မိကုသိုလ်လည်းဟုတ်တယ်အာကုသိုလ်လည်းသူပါရဲ့ဝိကရိဆိုလည်းသူပါတယ်ဒါလေးကဒါလေးကတရားကိုတခုတည်းပဲနော်သန္တရင်လည်းဖြစ်မယ်ဝိရိယရင်လည်းဖြစ်မယ်စိတ်ရင်လည်းဖြစ်မယ်ပညာရင်လည်းဖြစ်လိမ့်မယ်နော်ဒီပိတရားကိုဆိုတာဒီပိပစ္စည်းဆိုတာတစ်လုံးတည်းသာဒီပိထိုက်တယ်မို့လားနှလုံးပြန်ပြီးတော့မရဘူးနော်ဒါကြောင့်မလို့ဒီပိတရားကိုဒီတစ်လုံးတည်းပဲဖြစ်ရမယ်ဩသန္တပဲဖြစ်ရင်လည်းပဲဟုတ်လားဝိရိယပဲဖြစ်ပညာပဲဖြစ်ဖြစ်တစ်လုံးတည်းဖြစ်ပြီးပဲသင်္ခါရခန္ဓာနော်စေဒီဝိတရားကိုဆိုရင်လည်းခန္ဓာတစ်ခုတည်းဘာခန္ဓာဘာဆိုဒီဒီဝိတရားကိုသည်တလုံးတည်းဖြစ်တဲ့အတွက်ခန္ဓာတစ်ပါးတည်းပဲရလိမ့်မယ်နော်တစ်ပါးတည်းရလိမ့်မယ်နော်ဟုတ်ပြီနော်အေးနောက်တစ်ခါကမရသောအခါအာဟုသောစနစ်မရသောအခါလည်းမလဲအာဟုသောပါလေဒီထဲမှာလည်းကုသိုလ်ပါလေအာဟုသောပါလေဗျာပါလေသုံးချက်နော်မရသောအခါအာဟုသောပါဤကုပါဤကျန်တာတွေကဗျာပါဤမပါဘူးလားပါတယ်ကဲဒီကောင်လေးကိုမြတ်အရာတော့တဲ့ခါမှာမျက်စိရဲ့ဝင်းပွင့်မြင်အောင်လို့ပြောနေတာကြအရိပတိပစ္စည်းကိုရသောကအရိပတိတရားကိုကုသိုလ်အာဟုသောဝိကရိ၃မျိုးလုံးတော့သို့တော့တစ်လုံးနဲ့မရသောအခါတည်းမှာလည်းကုအာဟုရ၃မျိုးလုံးပါတယ်ကနိဒာတိပတိစိတ်စားရေနိဒာတိပတိအဓိပတိမရှိတဲ့စိတ်ဆိုတာဘယ်သူတွေလဲလို့မေးရင်ဟောဒီကောင်တွေပေါ့မရသောခါဆိုဒီငနဲတွေကပါတယ်အဓိပတိအနိဒာတိပတိစိတ်နိဒာတိပတိစိတ်အဓိပတိမထိုက်တဲ့စိတ်ဘယ်သူတွေလို့အာဟုသောဇဏေအာရိယသောမာဟုသောမာကရိယလောကီဝိပတ်
အဲ့ဒါမိဓာတိပိစိတ်တွေပေါ့ဟုတ်လားမိဓာတိပိစိတ်တွေပဲခုနပြောတဲ့လောဘကာမသောတွေကတာတိပိလည်းလဲပါတာပဲမိဓာတိပိလည်းလဲပါဟုတ်တာပေါ့ဒီပိတိုက်ရင်တာတိပိမလိုက်ရင်အေးတမ်းမလို့မိဓာတိပိစိတ်စရာရုပ်ဆိုတာမိဓာတိပိအဓိပတိမရှိတော့အာဟုသောစိတ်ရဲ့အာဟုသောစိတ်နဲ့တပတ်ဖြစ်တဲ့ရုပ်လည်းမရဘူးလားအာဟုသောစိတ်ထို့တူရဲ့နိဒာဓိပတိမာကုသိုလ်စိတ်ကြောင့်ဖြစ်လဲယုံလဲမပါဘူးလားပါပါနိဒာဓိပတိကျန်တဲ့ဝိကရိကြောင့်ဖြစ်တဲ့ယုံလဲမပါဘူးလားပါပါဒါဆိုနိဒာဓိစိတ်စားယုံကို၃မျိုးခွဲကုသိုလ်အာဟုသိုလ်ဝိပါကရိယာစိတ်စားသူလဲ၃မျိုးနော်မှန်ပြီဒီနိဒာဓိပတိစိတ်စားယုံနိဒာဓိပတိစိတ်နဲ့အတူဖြစ်တဲ့ယုံဟောယုံရဲ့အတူဖြစ်တဲ့နိဒာတိပိစိတ်ဆိုတာဘယ်သူတွေလဲဒါလေးနေတော့သွားကြနာပိဏ္ဍိကမသယုံဒီလောက်သိရင်သင်္ချာဖွဲ့တော့မယ်သင်္ချာဘယ်နှချက်တော့ကိုးချက်အများဆုံးသင်္ချာကိုးချက်ကိုးချက်လုံးရမရကြည့်မယ်ကုကုသင်္ချာရမရသိလို့လေရင်းသင်္ချာပါပစ္စယုတ်ပန္တယခေါ်ရတဲ့ပါမပါကြည့်ကုကုသင်္ချာ၌ပစ္စယုတ်ပံကဘုသူဒီထဲမပါဘူးလားပါပါဗျာဒီထဲပါပါဗျာဒီထဲမပါဘူးလားပါပါဗျာပြောပြီးသားတော့ခမားတို့ကုသိုလ်ဒီပိတရားကိုပါတာပဲဒီမှာလဲပါပါဗျာနှစ်ခုပါတယ်နှစ်ခုပါတယ်ဒီပိပိစုရာလောကဒီတရားကိုလဲပါတယ်မရသောခါမာကုသိုလ်လဲပါတယ်အဲ့တော့ຢາသောခါမຢາသောခါနှစ်ချက်တော့ကဲဒါကြောင့်အဲ့ဒီသင်္ချာရပြီကုကုဟုတ်လားကုသလံဓမ္မံပဋိစ္စာကုသလောဓမ္မောဥပ္ပေသတိနာဓိပတိပစ္ဆယဟုတ်လားနာဓိပတိဘာလို့ပစ္ဆယဒါရင်ဟောဒီမှာပါဠိလေးဆိုရင်ဒီကောင်လေးခွဲခေါ်မဟုတ်ဘူးသူကဒီထဲမှာကိုပေါက်လိုက်ဟောဟောနေကြတယ်ဘာလို့ကုသလဧကခန္ဓာပရိစ္ဆာတယောခန္ဓာတယောခန္ဓာပရိစ္ဆာဧကောခန္ဓာဒွေခန္ဓာပရိစ္ဆာဒွေခန္ဓာကဲဟောဒီကောင်လေးအတွက်ပါဠိသိကြမဟုတ်ဘူးပြီးမှမြင်ကြည့်အောင်ပါတရားတော့တကယ်တော့ဒီကောင်လေးအတွက်လည်းဟောကြည့်ကြည့်အဒီပိပိစီကိုရာလောကဒီနည်းတရားကိုမလားတရားကိုဆိုတော့တစ်လုံးနဲ့လေဟုတ်တယ်မလားတစ်လုံးနဲ့သနာရည်ရည်မယ်ဝိရိယရည်ရည်မယ်စိတ်ရည်ရည်မယ်ပညာရည်အဲ့တော့ခန္ဓာတစ်ခုနဲ့ဖြစ်စီတော့သူ့ကိုစိတ်လို့ရမှာမရဘူးဗျာမရဘူးမလားမရပါဘူးအဲစိတ်လို့မရသေးတဲ့သူ့ကို1331လို့ခေါ်လို့မရဘူးဟေတုတော့ကမောမူရင်းတိုင်းမောဟဟောသလိုပဲဘယ်လိုမလားဘယ်လိုဟောလဲဝိသိကိတာဘဂတိဩဝိသာဘဂတိခန္ဓေပရိစ္ဆာဝိသိကိတာဘဂတောဩဝိသာဘဂတောမောမောစေတသိက်ဆိုတာသင်္ခါရခန္ဓာပဲခန္ဓာတစ်ခုကစိတ်လို့မရလို့အပေါင်းလိုက်ပါဠိတော့ဟောသလိုပဲဒီမှာလဲအဲ့ဒီလိုဟောဖို့ကောင်းတာဟုတ်လားဒီမှာကျတော့ကုသလေခန္ဓေပဋိစ္စာဟုတ်မလားကုသလေခန္ဓေပဋိစ္စာလို့သွားဟောဒီဘက်ကခိုးလို့ကတော့မောဟောလို့ဒီမှာကျတော့ဘယ်လိုသွားလို့ဟောသန္ဓေဝိရိယစိတ်ပညာအတလေးလို့တမျိုးမျိုးဖြစ်နေတယ်ဖြစ်နေတာပဲမို့လားဟုတ်ဟောဒါပေမဲ့ဒီမှာပါဠိတော်ကျတော့မြတ်စွာဘုရားကဒီနေရာမှာဒီအဓိပ္ပာယ်တရားကိုလေးအတွက်ပါဠိသီးသံမဟုတ်တော့ဘူးဟောဒီထဲမှာပေါက်သွားတယ်ဟုတ်လားတိတုံးသုံးတိနင်းနေဟောအရာတော့တဲ့ခါကျတော့ခင်ဗျားတို့ပေါ်အောင်ကိုကောက်ရမယ်နော်အဓိပ္ပာယ်ဒီစီကိုရာတော့ကဒါလေးတစ်ချက်ကောက်မရတော့ကနှစ်ချက်ကောက်ရမယ်နော်နှစ်ခုရနေတာမို့လားเออขะญาติอะยาก็ปุสกะเนี่ยคณะคณะเมยเนาะด่าเลโกพ้นล่ะตรุก็เลยไปฉะณียะหลุมาวะฉะณียะหมองผู้เลยเนาะไม่รีบหรอกพ้นล่ะได้ไปแล้วเมยดีเลยแหละปุสกะตรุตาวุเมยเนี่ยอย่าฉะณีได้ปุกโกมาอะล่ะเมยด่ามันล่ะตาวุเมยด่าบาเด้เนาะเอ้ไอ้ล่ะขะญาติด่าฉะณียะဆိုရင်ตีเลยเบเนียมาอักขะกะเลียบโลเลแห่ဆိုล่ะเออด่าမျိုးเมยบาเลยป้อအဒီပိပိစီကိုရာတော့ကဒီပိတရားကိုမရာတော့ခါကျတော့မဟာကုသိုလ်မလားကဲအဲ့တော့ရာတော့ကဒီပိတရားကိုကတစ်လုံးနဲ့တစ်လုံးနဲ့ဖြစ်စီတယ်ပြီးတော့
ဟောခုနပြောသလိုစိတ်လို့ရသလားမရဘူးမရလို့မလို့ပေါင်းဟောမှာမို့လားအဒီတိပိစီကိုရသောကမာကုသိုလ်စိတ်ရှိကိုဤကံရသောမဲ့ကုသိုလ်ကိုကိုမဲ့လေးကိုစေရသိအထဒိဋ္ဌာအစိတ်ပေါင်းနာမခန္ဓာကိုဆွဲ၍ဖြစ်သောအဒီပတိတရေကိုကဲကောက်ကောက်ကောက်ဟောတွေ့လားဒီကောင်လေးကိုကြောက်ပြနေတာအဓိပတိပစ္စည်းကိုရသောကအဓိပတိပစ္စည်းတရေကိုဆိုတာသံတားသုံးဖို့ဝိရိယသုံးဖို့စိတ်သုံးဖို့ပညာတစ်လုံးနဲ့တစ်လုံးနဲ့ဆိုတော့ခန္ဓာတစ်ခုတည်းခန္ဓာတစ်ခုတည်းကိုစိတ်လို့မရဘူးမရသေးတဲ့အတွက်ကြောင့်အစိတ်စိတ်နာမခန္ဓာကိုဆွဲဖြစ်တာမဟုတ်ဘူးအပေါင်းခန္ဓာကိုဆွဲပြီးတော့ဖြစ်တာအဲ့တော့ဒီအဓိပတိတရေကိုကကုသိုလ်ဓိပတိတရေကိုမို့လားအမှန်ကိုယ်တော်ပြတဲ့မာကုသိုလ်မဲကုသိုလ်မဲလင်းဆိုတဲ့အဲ့ဒီထဲမှာပါတဲ့ဒီပ္ပိတရေကိုအဲ့ဒီအစိတ်ပေါင်းနာမခန္ဓာကိုဆွဲယူဖြစ်တယ်ဒီပ္ပိဒါကြောင့်မို့ဒီကောင်လေးကိုကောက်ကုသိုလ်ဒီပ္ပိတရေကိုဘယ်လိုကောက်မလဲအဒီပ္ပိစီကိုရသောအခါမာကုသိုလ်စေချေကိုဧကံရသောမဲ့ကိုကုသိုလ်ကိုကိုမဲ့လေးကိုစေတသိက်အတ္တဒေတာအစိတ်အပေါင်းနာမခန္ဓာကိုဆွဲယူဖြစ်သောအဒီပ္ပိတရေကိုအမလီကန်ခိုင်းတာကြားတာဟုတ်လားကောက်လိုက်တာလေးကဘာလေးလို့ဒီပတိတရေကိုဝိသေသနာလေးမှတ်တာကြားတာဟုတ်လားကဲအာဟုသောဒီပတိတရေကိုလည်းကျမ်းမဆိုးဘာလို့လဲအဒီပတိပစ္စည်းကိုရာသောအခါလောဘမှုစေချေကိုဒေါသဟူ၍ဝိသေသာကျင်သောစေတသိက်သဗ္ဗေသာအစိတ်အပေါင်းနာမခန္ဓာကိုဆွဲ၍ကျင်သောအဒီပတိတရေကိုကဲဝိသေဒီပတိတရေကိုကောက်မဆက်ပြီးတော့အဒီပတိပစ္စည်းကိုရာသောအခါမာကရိယာစေကိုဧကံရသောမဂ္ဂကိယာကိုကိုဖိုလ်လေးကိုစေတသိက်အထဒေနာအစေအပေါင်းနာမခန္ဓာကိုဆွဲ၍ပြေသောအဓိပတိတရားကိုဟောဒီငနေလေးရလာရင်ဒီငနေလေးရလာရင်အဲ့ဒီအတိုင်းကောက်ရမယ်ခုခုခုဒါလေးရနေတယ်နော်ဟောမရသောအခါကျတော့သူကျတော့မာကုသိုလ်စိတ်ရှိခုစိတ်တသိက်ဘယ်လောက်တော့အထဒေနာနာမခန္ဓာမောလာမရသောအခါမာကုသိုလ်စိတ်ရှိခုစေတသိက်အထဒေနာအစိတ်အစိတ်နာမခန္ဓာကိုဆွဲ၍ပြေသောမာကုသိုလ်စိတ်ရှိခုစေတသိက်အထဒေနာအစိတ်အစိတ်နာမခန္ဓာပြည့်ယုတ်ပံမရသောအခါကတော့သာသနာဆိုယူတိုင်းတောက်ယူလေဟုတ်ဘူးလားကဲဒါဆိုရင်ပြန်ဆိုရပါဠိတော်ကတော့မထုပါဝီတိုင်းမဲ့ဆိုတော့ကဲတိုင်းမျိုးပါဠိတော်ရင်အော်လိုက်မယ်ကုသလဓမ္မံပဋိစ္စာကုသလဓမ္မောဥပ္ပေသတိနာတိပတိပစ္စယကုသလဧကံကန္ဓပဋိစ္စာတယောခန္ဓာတယောကံပဋိစ္စာဧကောခန္ဓာဝေကံပဋိစ္စာဒွေခန္ဓာသို့ကိုယ်တည်းနာကိုယ်တလာနာယာကုသလောဓမ္မောဥသောကတပိအယကဣတိပိစီကိုယာသောအခါမာကုသိုလ်စေချေကိုဧကံယာသောမဂ္ဂကုသိုလ်ကိုကိုမလေးကိုစေတသိက်အထဒေနာအစေအပေါင်းနာမခန္ဓာကိုဆွဲ၍ဖြစ်သောအဓိပတိတရားကိုပြောလိုက်မယာသောအခါမာကုသိုလ်စေချေကိုသေတသိက်အထဒေနာအစိတ်အစိတ်နာမခန္ဓာကိုဆွဲ၍ဖြစ်သောမာကုသိုလ်စေချေကိုသေတသိက်အထဒေနာအစိတ်အစိတ်နာမခန္ဓာပြည့်စုံပန်တရားယာဣအမှန်လေးအဲ့ဒီစတိုင်နိုင်တာကုန်တော့ပြီတော့ဤစနစ်ကဟုတ်မလားငါကြီးတို့မာကံဒီဒီပိစီဒီကိုရတော့ဒီတရားကိုလေးတည်းမှကုသိုလ်ဒီဒီတည်းဘာလို့ကုသိုလ်ဒီပါ။ဟောပညာဝါဒခဏဝါအနုလုံလုံးကဒါလေးကျင်နေတာကကုသိုလ်ဒီဒီရောအခု၃မျိုးလို့မဟုတ်ဘူးလား။ပါ။ကဲသူ့ရဲ့အညွှန်းလေးသွားမယ်။ဘယ်တော့မှပါတော့ရှေ့မှာတမရဲ့68နိဒာဓိပတိတွေ့လားပါဠိတော်ဘာလို့လဲမလေးပါဠိတော်တသာသာတအတိုင်းပဲတဲ့ဟုတ်လားရဲ့ပါဠိတော်သာသာတနဲ့စွတ်စွတ်တူးတဲ့ကဲပြန်ဖတ်သားဟာတော်ပြီဗျာ
ကဲကိုကြီးခွန်းပြောတာရှင်းရောမလားအဒီဒီပစ္စည်းကိုရာတော့ကဒီတရားကိုဆိုတဲ့ကောင်လေးကကုသိုလ်ဒီဒီတရားကိုအကုသိုလ်ဒီဒီတရားကိုဝိပက္ခိယာဒီဒီတရားကိုအဲ့ဒါကြောင့်မလို့ကိုကြီးတို့ဒီမှာကိုကိုအကုအကုပြားပြားအဲ့ဒါပဲလေအဒီပတရားကိုတစ်ချက်ရဲ့မရာတော့ကကျွေးပရလို့နိုင်တော့မရာတော့ခါကကပရိသန္တိကတော့အနုလုံလုံးဝမဟောလို့ဟောဒီမှာအပြည့်ဆုံးဟောအဓိပတိတရားကိုကောက်ရနိုင်တဲ့တွေ့လားအဓိပတိတရားကိုလေးကိုကောက်တဲ့အခါမှာသာဓိပတိကုသိုလ်အကုသိုလ်ဗျာဆိုင်ရာအစိတ်ပေါင်းနာမကတာကိုဆွေးရည်ပြသောခန္ဓာကိုယ်ကြီးပြောတဲ့အတိုင်းပဲသာဓိပတိကုသိုလ်အကုသိုလ်ဗျာဆိုင်ရာဆိုတာဘာပြောတာတော့သာဓိပတိကုသိုလ်ရင်လည်းပဲအဓိပတိပစ္စည်းကိုရာတော့ကမကုသိုလ်သိရှိကိုအေကရာတော့မကုကုသိုလ်ကိုမလေးကိုစေတသိအတ္တေနာသိဘောနာမခန္ဓာကိုအဲ့ဒါကိုသာတိတိကုသိုလ်ဆိုင်ရာလို့ပြောတာနော်သာတိတိအကုသိုလ်ဆိုင်ရာဘယ်လိုလို့အဓိတိတိကိုရာသောရာကလောဘမှုသိရဲ့ကိုရောဂါမှုတွေဝိသိကိတာမြင်သောစေတသိက်တာမိသာဒါပဲဈာဆိုင်ရာလည်းပဲဒီတိုင်းပဲမို့လားကဲဟောလားအဓိတိတရားကိုကောက်ရတယ်ဟောဒီလိုကောက်တယ်မရာသောခါကောက်တာကတော့သုဒ္ဓသင်္ချာတရားအတိုင်းပဲဟောအကုသဒရာဆိုယူကြီးကောက်ဘယ်လိုမလားအမလေးပုစ္ဆကများအမတန်ဘာလဲမေးသဘောကြမေးလာတော့မသိရှောက်ပြောနော်လားကဲအဲ့တော့နာရီပတိပြီးရောမလားအေးကျန်တာတွေဘုလို့ဒါနီးမီအုပ်ယုံပဲဟောဒါဘေးနာလေးရတယ်ပြီးတော့အရာကောင်းကောင်းသူတာလေးလည်းရေးတာကြည့်ပြအောင်အဓိပတိတွေကတော့ဒီတိုင်းကြီးပဲနော်အေးငါကြီးတို့ဒါအဓိပတိခတ်တာပါကျန်တာတွေကဒီကောင်တော့ခတ်တာကိုမရှိတော့ပါဘူးအဲနောက်ကကြီးကတော့မြန်ပြီပေါ့ဗျာတဲ့အဓိပတိအာအညာမညာပုရိသတာအာသဝိနကမ္မဝိပါကဘယ်နှခုရှိသေးတော့ဟာ4 6 7 9ဟုတ်လားပြီးတော့ဘာလဲကျေဆဲခင်ဗျားတို့ပြီးတာကဘာ ਈ တော့ဆိုတော့ကြည်သက်ဒီမှာ1ဒီကောင်က9ဆိုတော့8 9ဒီကောင်က4ဆိုတော့ဟမ်73လား73 73ခုနဘယ်လောက်ကြာ30အဲ့တော့20နဲ့တခုကြာဘယ်ပြောက်ပိစာဇာတဆိုတဲ့ကောင်ကအနုလုံမှာမဟုတ်ဘူးဟုတ်လားကြတယ်မို့အနုလုံစဝရနုလုံသောရတညာဇရာတဲ့လိုက်ရှာကြည့်ကြိုက်တဲ့လောက်မျက်စိဖြေးရှာအဲ့ဒါပိဿာတာမပါဘူးအနုလုံမှာမဟုတ်ဘူးဘယ်မှာဟုတ်မလဲအဲ့ဒါပိစိနေတူအပြည့်စုံဟောပေါ်ကွာအဲ့တော့အနုလုံမှာလုံးဝမဟုတ်ပိစိနေမှာအကုန်ဟောမယ်ဆိုမှတော့ဘသူကြီးနဲ့ဆုတ်ချွတ်ပြူတော့မှာပြီးတော့ဘောကသာသာတန်းနဲ့အကုန်တူတော့ပေါ့ဟုတ်ဘူးလားအဲ့ဒီလိုသွားမှာအဲ့တော့ကိုကြီးတို့ကုဒီမှာက30ပဲကျန်တော့တာပေါ့ဘယ်လိုမလားเออ30ไอ้จานน่ะไอ้30อ่ะแล้วเว้ยลွယ်บาบิติชั่วอะไรอ่ะ2คู่ชั่วติชั่วติยะโก3คู่ส่วนยังมะลียุบๆๆๆยุบๆเนี่ยปี้ปี้แกไอ้เรามะนัดเพียงอ่ะจ้ะเราง้าญีโลก็ไอ้นี่อธิปตินาธิปติเลยอยากောက်ไข่นะเนาะนาธิปติอยากောက်ก็ง้าญีโลโกโก้เยอากูอากูเยบยาบยาปวุฒิเย3คู่เลยเนาะကဲမှန်အောင်တာတောက်ခဲကတ္တာပတ်တို့ကြီးပဲတောက်မှာနာဓိပတိနော်ကဲကြွရတော့